လေးရှားနိုင်ငံမှာဖုန်းကဝယ်မယ်ဒေါ်လာဝယ်မယ်နိုင်ငံခြားငွေလဲမယ်စည်းကမ်းရောက်မယ်ဆိုလို့ရှိရင်မရှိမဖြစ်ရှိတာတဲ့နဲ့အရာတစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့ passport ပဲဖြစ်ပါတယ်ဒီနေ့မှာတော့အဲ့ဒီအကြောင်းပြောပါမယ်လေးရှားနိုင်ငံမှာဖုန်းကဝယ်မယ်ဆိုလို့ရှိရင်နံပါတ်1အနေနဲ့ passport ရှိထားမှရမှာပါပတ်စံရှိရုံနဲ့ဖုန်းကဝယ်လို့မရပါဘူးအကယ်၍ပတ်စံရှိရုံနဲ့ဖုန်းကဝယ်ပေးပြီဆိုလို့ရှိရင်လည်းအဲ့ဒီဖုန်းကကသုံးလို့ရမှာမဟုတ်ပါဘူးခင်ဗျာဘာဖြစ်လို့လဲဆိုတော့ဒီမလေးရှားမှာရှိတဲ့ဖုန်းကတွေက register တင်ပြီးမှပဲအသုံးပြုလို့ရတယ်ပေါ့နော်အကယ်၍ register မတင်သေးဘူးဆိုလို့ရှိရင်တော့ဖုန်းကကြီးကအခွင့်အရေးပဲရှိနေမှာသုံးလို့ရမှာမဟုတ်ဘူးပေါ့နော်โอเคအဲ့တော့ဖုန်းကဝယ်မယ်ဆိုလို့ရှိရင်ဘယ်လိုဝယ်ရမှာလဲဘယ်ဆိုင်မှာဝယ်ရမှာလဲ register ဘယ်လိုတင်မှာလဲဆိုတာပတ်သက်ပြီး fillet တွေတော့ပြောပြမယ်โอเคအဲ့တော့ဖုန်းကကိုဖိလေတို့ကဘယ်ဆိုင်ထဲမှာရောင်းလဲဆိုတော့ဘုံဖိလေတိတလား711တို့ KK ရော99တို့အဲ့ဒီဆိုင်ထဲမှာရောင်းတယ် Okay အဲ့ဒီမှာမှ KK နဲ့99ကတော့ register မလျှောက်ပေးဘူးဖိလေတိတလားပေါ့နော်ဒါပေမဲ့ဒီ711မှာဆိုလို့ရှိရင်တော့ register လျှောက်ပေးတယ် Okay အဲ့လိုမျိုးဆိုတော့ဖိလေတို့က711တိုင်းမှာလည်း register မလျှောက်ပေးဘူးတချို့711တွေကဒီမလေးရှားနိုင်ငံသားမလေးနိုင်ငံသားတွေတို့ကလောက်လောက်ကြတယ်ပေါ့နော်တို့ဒီကကြတော့လုတ်တက်တယ်ဒါကြောင့်မလို့ register လျှောက်ပေးတယ်တချို့ကကြတော့ဘင်္ဂလားတွေဒီအိန္ဒိယတွေအလုပ်ဝင်ထားကြတဲ့ server လို့တူမှာလည်းရှိတယ်သူတို့တို့တူမှာလည်းရှိတဲ့ဆိုင်မှာဆိုလို့ရှိရင်သူတို့ကမလျှောက်တတ်တဲ့သူတွေရှိတယ်ဒါဆိုလို့ရှိရင်တော့သူတို့တွေကမလျှောက်ပေးဘူးပေါ့နော်အဲ့တော့ကိုကဖုန်းပေးဖုန်းကဝယ်မယ်ဆိုလို့ရှိရင်ပထမဆုံးမေးရမှာက register လျှောက်ပေးလားဆိုတော့မေးရမယ်ပေါ့နော်အဲ့ register လျှောက်ပေးတယ်ဆိုလို့ရှိရင်တော့လျှောက်တတ်တယ်ဆိုလို့ရှိရင်တော့အဲ့ဒီ server level မှာလောက်ရမယ်ပေါ့နော်register လျှောက်တော့မှဆိုလို့ရှိရင် number 1လို့တာကကိုယ့်ရဲ့ passport ပါအကယ် passport မရှိဘူးဆိုလို့ရှိရင် register လျှောက်လို့မရဘူးပေါ့နော်အဲကြောင့်မလို့ဖုန်းကဝယ်မယ်ဆိုလို့ရှိရင် passport ရှိထားဖို့လိုအပ်ပါတယ်ပေါ့နော်အကယ်၍ server level မှာလည်းလျှောက်လို့မရဘူးဆိုလို့ရှိရင်နောက်ထပ်တစ်ချက်ဘာလို့လို့ရလဲဆိုတော့ဒီကိုယ့်ကဘာကတ်ဝယ်မှာလို့မှ June ဘိုင်းဝယ်မှာလား DJ ဝယ်မှာလား June ဘိုင်းဝယ်မယ်ဆိုလို့ရှိရင် June ဘိုင်း service center ကိုသွားပြီးတော့ဒီ register သွားလျှောက်ခိုင်းနေဆိုလို့ရှိရင်ပတ်စံတပြားတစ်ချက်မှမကုန်ဘဲနဲ့သူတို့ Jimmy Bank ကဒီ register လျှောက်ပေးပါတယ်ပေါ့နော်နောက်တစ်ချက်ကကြတော့ဒေါ်လာဝယ်မယ်ဒေါ်လာဝယ်မယ်ဆိုလို့ရှိရင်လည်းဒီတိုင်းပတ်စံပေးပြီးတော့ကိုယ့်ဘက်ကမလေးငွေပေးပြီးတော့သူတို့ကဒေါ်လာတန်းပေးတာမျိုးမဟုတ်ပါဘူးပေါ့နော်ဒီကကသူတို့ကကိုယ့်ရဲ့ဒီ card ဖြစ်ဖြစ် passport ဖြစ်ဖြစ်တို့အပ်တယ်ပေါ့နော် card မရှိရင် passport ပေါ့ okay passport ကတော့ပို့ပြီးတော့ဒီ security ဖြစ်တယ် okay အဲ့တော့ဒေါ်လာတော့ဝယ်မယ်ဆိုလို့ရှိရင်လည်းကိုယ့်မှာ passport ရှိတာဘယ်လိုအပ်ပါတယ်ပေါ့နော်အကယ်ကွန်ပါအထောက်ထားမှမရှိဘူးဆိုလို့ရှိရင်ဒေါ်လာလဲပေးတဲ့ဆိုင်ကလည်းကိုယ့်ကိုဒေါ်လာလဲပေးမှာမဟုတ်ဘူးပေါ့နော်ဒါကြောင့်မလို့ဒေါ်လာဝယ်မယ်ဆိုလို့ရှိရင်လည်း passport လိုအပ်ပါတယ်နောက်ထပ်တစ်ချက်ကကြတော့နိုင်ငံခြားဝင်လွှဲတာနိုင်ငံခြားဝင်လွှဲမယ်ဆိုလို့ရှိရင်လည်း passport လိုအပ်ပါတယ်အကယ် passport မရှိဘူးဆိုလို့ရှိရင်ဘယ်နိုင်ငံခြားကိုမှငွေလွှဲလို့မရပါဘူးတိုင်းတိုင်းတော့မလိုအပ်ဘူးဒါပေမဲ့ဖိလစ်တီးရဲ့ဆိုင်တွေမှာဆိုလို့ရှိရင်ပေါ့နော်ဒီသူတို့တောင်းတဲ့အချက်လက်တွေရှိတယ်အဲ့ဒါပါလဲဆိုတော့ဒီလွှဲမဲ့သူပေါ့နော်လွှဲမဲ့သူရဲ့ဖုန်းနံပါတ်ရဲ့အလွှဲတာကိုလက်ခံမဲ့သူရဲ့ဖုန်းနံပါတ်ရဲ့နောက်ပြည့်ဆိုလို့ရှိရင်ကိုယ်မှာ passport ရဲ့ပေါ့နော်အဲ့လိုမျိုးလိုအပ်တယ်အဲ့တော့ဖိလစ်တိုးကဒီနိုင်ငံခြားကိုငွေလွှဲမယ်ဆိုလို့ရှိရင်လည်းဒီမလေးရှားနိုင်ငံမှာနိုင်ငံခြားငွေလွှဲပေးတဲ့ဒီ agent ဆိုင်တွေအများရှိတယ်ဗျာဒီမြန်မာဆိုင်မှမဟုတ်ဘူးတခြားဒီနိုင်ငံဆိုင်တွေတခြားဒီပုဂ္ဂလိကဆိုင်တွေအများရှိတယ်အဲ့ဒီဆိုင်တွေမှာလည်းဖိလစ်တိုနိုင်ငံခြားကိုငွေလွှဲမယ်ဆိုလို့ရှိရင်သွားလွှဲလို့ရတယ်ပေါ့နော်အကြိမ်သွားလွှဲမယ်ဆိုလို့ရှိရင်အဓိကဖိလစ်တိုမှာလိုအပ်ထားမယ့်အရာတစ်ခုကတစ်ခုပဲရှိတယ်အဲ့ဒါပါလဲဆိုတော့ passport နဲ့ပတ်စံပေါ့နော်ပတ်စံမရှိဘဲနဲ့လွှဲလို့မရဘူး okay ပတ်စံတစ်မျိုးတည်းရှိမယ်ဆိုလို့ရှိရင်နိုင်ငံခြားကိုဆိုင်ကလည်းလွှဲပေးမှာမဟုတ်ဘူးဒါကြောင့်မို့လို့လာထက်မှာ passport ရှိဖို့ရှိတာတင်ရမယ်ပေါ့နော်အကယ် passport မရှိဘူးဆိုလို့ရှိရင် card တစ်ခုကိုရှိတာတင်တယ်ပေါ့နော်တိကအကောင်းဆုံးကတော့ card ထက် passport ကတော့ပို့ပြီးတော့ security ဖြစ်တယ်ဒါကတော့ဘယ်နေရာမှာမဆိုပဲမလေးရှားမှာဘယ်နေရာမှာမဆို passport လိုအပ်တယ်အဲ့တော့ကိုကကျတော့စိတ်ကန်းသွားပြမှာစိတ်ကန်းသွားပြမယ်ဆိုလို့ရှိရင်လည်းကိုယ့်ရဲ့လက်ထက်မှာ passport card မဟုတ်ရင် passport တော့ရှိကိုရှိတာတင်တယ်ပေါ့နော် passport ဝင် card ပေါ့အကယ်၍ကိုမှာ passport မရှိဘူးဆိုလို့ရှင်သူတို့ကဒီ passport ပြပါ IC ပြသူတို့က IC ပဲတောင်းတယ်ကိုယ်ကကိုမှာရှိတာဟာပြရတာပေါ့ okay အဲ့တော့ကိုမှာ passport ရှိရင်တော့ passport ပြရတယ်ပေါ့နော်အကယ်၍ကိုမှာဘာမှမရှိဘူးဆိုလို့ရှိရင်ဘယ်လိုလာမလဲဆိုတော့ Philip လည်းမသိဘူးဒါပေမဲ့ Philip စိတ်ကန်းသွားတဲ့အချိန်နဲ့သူတို့က Philip မှာ passport တောင်းတယ် Philip ဒေါ်လာသွားဝယ်တဲ့အချိန်နဲ့သူတို့က Philip မှာ passport တောင်းတယ် Philip နိုင်ငံခြားကိုငွေသွားလိုက်တဲ့အချိန်နဲ့သူတို့က Philip မှာ passport တောင်းတယ် Philip ဖုန်းကအသက်ဝယ်တဲ့အချိန်နဲ့သူတို့က Philip မှာ passport တောင်းတယ်ပေါ့နော်ဒါကြောင့်မလို့ဒီမြန်မာနိုင်ငံနေပြီးတော့တက်လာမယ်အွန်လိုင်းနေမြန်မာနိုင်ငံနေအွန်လိုင်းနေတက်လာမယ်သူတွေဆိုလို့ရှိရင်လည်းဖိလစ်ပြောချင်တာက passport တွေတော့လောက်လာခဲ့ကြပေါ့နော်ဒီမှာဆိုလို့ရှိရင် passport ကအသုံးဝင်တယ်ဒီမလေးရှားနိုင်ငံမှာ passport လုပ်မယ်ဆိုလို့ရှိရင်အရန်ကြာတာဖိလစ်တကယ်ချင်းတယောက်ဆိုလို့ရှိရင်6လောက်လောက်ရှိပြီခုရင်တို့ passport မရသေးဘူးပေါ့နော်နောက်ပြီးတော့ဖိလစ်ရဲ့ဒီရောင်းတဲ့တကယ်ချင်းတွေရှိသေးတယ်သူတို့ဆိုလို့ရှိရင်လည်းမြန်မာနိုင်ငံပါလာတဲ့ passport ပဲသူတို့ရဲ့အဲ့ဒီ passport မှာလေယာဉ်အဝင်တုံးမရှိဘူးသူတို့အွန်လိုင်းကလာဒါပေမဲ့သူတို့ passport ပါတယ်အဲ့ဒီ passport နဲ့သူတို့ဒီနိုင်ငံမှာပါမယ်ရှောက်လို့ရတယ်ပေါ့နော်ဒါတော့ဒါကြောင့်မို့လို့မြန်မာနိုင်ငံမှာ passport က
ဘယ်လောက်မှဖိလက်ထင်တယ်ဘယ်လောက်မှဆေးမကြည့်ဘူးပေါ့နော်ဒီနိုင်ငံမှာဆိုလို့ရှိရင် passport တစ်ခုကိုဖိလက်ဒီမှာဖိလက်မေးခဲ့တယ် passport ကိုဒီလိုင်စင်ရ agency လိုင်စင်ရ agency တစ်ခုကိုဖိလက်မေးခဲ့အဲ့ဒါကမြန်မာ agency တော့မဟုတ်ဘူးတရုတ် agency လိုင်စင်ရတဲ့တရုတ် agency တစ်ခုမှသူတို့ကမြန်မာနိုင်ငံ passport နဲ့သူတို့ရှောက်ပေးတယ်ပေါ့နော်အဲ့တော့ဖိလက်ကသွားမေးကြည့်တယ်ဒီမှာ passport ရှောက်မှဆိုလို့ရှိရင်ဘယ်လောက်ကျမှာလဲပေါ့နော်ဒီမှာကတော့1500လောက်ယူတယ်တဲ့1500လောက်ထိ passport တစ်ခုကိုယူတယ်ပေါ့နော်အဲ့တော့ဖိလက်စဉ်းစားကြည့်တယ်1500ဆိုရင်ရတာမဟုတ်ဘူးပေါ့နော်ဒီအခုငွေဈေးနဲ့ဆိုလို့ရှိရင်အခုမြန်မာနိုင်ငံငွေဈေးနဲ့ဆိုလို့ရှိရင်မလင်းငွေတကျမှာတင်ညောင်းငွေ1000ကျော်နေပြီအဲ့တော့မလင်းငွေတရားဆိုလို့ရှိရင်မြန်မာငွေ3000ကျော်နေပြီဗျာမလင်းငွေဒီမှာ1000ကျော်ဆိုလို့ရှိရင်မြန်မာငွေ7000ကျော်ရှိတယ်ဒီမှာ1500ဆိုလို့ရှိရင်အမှန်ငွေနဲ့ဆုံး15သိန်းလောက်သွားကြမယ်ဗျာအဲ့လိုမျိုးဒါကြောင့်မို့လို့ passport တစ်ခုကိုဒီမှာ15သိန်းလောက်လုပ်မယ်ဆိုမြန်မာနိုင်ငံမှာရှိတဲ့ passport တစ်ခုကိုဈေးပေါ်ပေါ်နဲ့လောက်လာလဲလို့ရတယ်ပေါ့နော်ဒါကြောင့်မို့ဒီနိုင်ငံမှာဆိုလို့ရှိရင် passport ကဈေးကြီးတယ်အကြေးကိုယ်တိုင်လုပ်မယ်ကိုယ်တိုင်ရှောက်မယ်ဆိုလို့ရှိရင်တန်ရုံမှာကိုယ်တိုင်ပိုကင်တင်ပြီးတော့ရှောက်မယ်ဆိုလို့ရှိရင်နဲ့ဆုံး6000လောက်ထိတော့မှဖိလက်တင်ငွေရင်းဆိုအခုရှိတယ်အခုချိန်နေသူတို့ကိုတန်ရုံကမခေါ်သေးဘူးပေါ့နော်ဒါကြောင့်မို့လို့မြန်မာနိုင်ငံနေပြီးတော့ online လာမဲ့သူတွေရှိတယ်ဆိုလို့ရှိရင်တော့ passport လေးလောက်လာကြပါဒီမှာ passport ရှိတယ်ဆိုလို့ရှိရင်အများကြီးကိုယ်တော့အသုံးတည့်တယ်ပေါ့နော်ဒါကြောင့်မို့ဒီ video လေးကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်ကတော့ affiliate ပဲဖြစ်ပါတယ်အကြေးဒီ video လေးကအတင်းတွေကျိုးတစုံတစ်ခုပြသွားတယ်ဆိုလို့ရှိရင်တော့ Philip ကို Facebook မှာဆိုလို့ရှိရင် like နဲ့ share YouTube မှာဆိုလို့ရှိရင်တော့ subscribe နဲ့ like လေးလုပ်ပေးသွားကြပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲပဲပါနောက်တစ် video မှာတွေ့ဆုံကြပါလိမ့်ခင်ဗျာ